ဒီကြောက်ကြောက်ကြောက်နှစ်တည်းမှာညီမရဲ့ character တော့ဒီဘောနော်တရေတိတ်မကြောက်တဘူးခက်ဆဆွာနဲ့ခက်ဆဆွာနဲ့ကမလီတယောက်ပေါ့နော်28အတက်ကတော့28ပတ်ဝန်းကျင်ပေါ့နော်ဒီညီမရဲ့ချစ်သူကတော့ကိုနေတိုးပေါ့ကိုနေတိုးကအရင်ကြောက်တယ်ညီမကတော့လုံးဝမကြောက်တဘူးအဲ့လိုမျိုး character contrast လေးနဲ့သွားမှာပေါ့အဓိကတော့သူရိုက်မဲ့ location ရဲ့ရိုက်မဲ့ခီးသွားကြမှာဆိုတော့လေခီးသွားမဲ့ fashion ပုံစံပေါ့အဲ့ဟာကိုမှဒီကားထက်က director ရဲ့လိုချင်တဲ့ color theme လေးကိုချိန်ပြီးတော့တစ်ချက်စီစဉ်ရတာပေါ့နော်ဟုတ်ကဲ့အဓိကတော့အဲ့လေးပြင်ဆင်မှုအပိုင်းတော့အဲ့လေးပြင်ဆင်ဖြစ်ပါတယ်ဆရာမကညီမမန်တိုင်းပြောရင်မကြည့်ဖြစ်လိုက်ဘူးရှင်ဟိုဒီကားလေးကတော့ဟိုဟာပေါ့နော်ဒီအဓိကတော့ဟိုတရေကပေါ့ပါလီလည်းဖြစ်တဲ့အတွက်ကြောင့်မလို့ဒီ fashion ဘိုင်းကတော့ဒီပေါ့ပါလီပဲစီစဉ်ထားပါတယ်ခီးသွားမဲ့ပုံစံလေးပေါ့ character ဘိုင်းနေကကျတော့ဟို character အရန်ကြီးပြင်ဆင်ရတာမျိုးမရှိဘူးဒါပေမဲ့ခက်ခက်ကဲဒီရိုက်ကူးရမဲ့အပိုင်းလေးတွေရှိရပါတော့เนาะအဲ့လေးလောက်ပါပဲဟုတ်ညီမဒီအစိုးမရအနတ္တကိုပေါ့เนาะရိုက်ကူးရိုက်ကူးဒီရိုက်ကူးတာအခုထိမပြီးသေးဘူးပေါ့เนาะဒီညီမတို့ending လေးကြံသေးရဲ့ရှင်ဒီရိုက်ကူးရေးပေါ့နော်ဒီရက်ကလေးကတ်ကဲဆောင်အဲ့လေးတော့ရိုက်လက်ရိုက်ဆဲပဲပေါ့နော်ပြီးတော့ဒီကားကတော့ဒီလာပဲပေါ့နော်ဝင်ရမှာဒီကြားထဲမှာတော့ဗီဒီယိုလေးတွေရိုက်ဖြစ်နေပါတယ်ဟုတ်ဝိုင်းရင်တယောက်ဆောင်နေကြီးပဲဆိုတော့ဟိုဟာအပေးယူတွေကတော့မျှပါတယ်ပြီးတော့နတ်စုကိုလည်းဥမာမိုင်းမြတ်သူဆိုလို့ရှိရင်လည်းနတ်စုကိုသူကအပေးယူလည်းရမ်းမျှတယ်ပြီးတော့နတ်စုကိုရာစလဲကောင်းကောင်းလုပ်ပေးတယ်တေချာလဲပြပြပေးတယ်လည်းတော့ဒီလိုလေးလုံမလားအမတော့ဒီလိုလေးလုံမယ်ဒါမျိုးပေါ့နော်တတိုင်းမင်းညိနေနိုင်လေးနဲ့လုတ်ဖြစ်တာပေါ့နော်ဟုတ်အဆင်ပြေပါတယ်အကောင်လုံးလဲဟိုလူတွေကလည်းအများကြီးဆိုတော့လေရကူကလည်းပြောဖို့ကောင်းပါအော်အပြင်မှာတော့လေအဲ့လိုမျိုးဟိုလူခေါင်တဲ့နေရာတို့ခြောက်ချားစရာကောင်းတဲ့နေရာတို့တယောက်တည်းမသွားဘူးလေဟိုဒါပေမဲ့တရေအရန်ကြောက်တဲ့တဲထဲမှာပါလားဆိုတော့မကြောက်တဲ့ဘူးဒါပေမဲ့အဲ့လိုမျိုးကြီးနေရာတယောက်တည်းသွားရမယ်ဆိုရင်တော့စိတ်လှုပ်ရှားတာခြောက်ချားတာရှိမှာပေါ့နော်ဒါကတော့ဘာသူမဆိုပေါ့နော်ဒါပေမဲ့အရင်ကတော့တရေကြောက်တဲ့တဲမှာတော့ပါအောင်ရှင့်ဟာအဘေပရိသတ်ကြီးစုအများကြီးတင်ပါတယ်နတ်စုကိုအဲချစ်ပေးပါဆက်ပြီးတော့လည်းချစ်ပေးပါလို့အဘေပရိသတ်ကိုလည်းအတွက်လည်းနတ်စုလောက်တွေကိုကောင်းမွန်ကြိုးစားပြီးတော့လောက်ဆောင်သွားပါမယ်လို့ဆက်ချင်ပါတယ်ဟုတ်